အားလုံးပဲမင်္ဂလာပါ 30 days leadership challenge မှာပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်အောင်ပြည့်ထွန်းပါဒီဗီဒီယိုလေးမှာတော့ကျွန်တော် Harvard Business Review ကနေပြီးတော့အရန်နာမည်ကြီးတဲ့ article လေးအကြောင်းကျွန်တော်ပြောပြသွားပါမယ်အဲဒီ article လေးရဲ့ခေါင်းစဉ်ကတော့ saving your rookie managers from themselves မြန်မာလိုပြန်ပြောမယ်ဆိုရင်တော့ manager အသစ်တွေကိုသူတို့လုပ်မဲ့အမှားတွေကနေပြီးတော့ကယ်တင်ခြင်းဆိုတဲ့အဓိပ္ပာယ်ကျွန်တော်ပေါ်ပေါက်ပါတယ်ဒါပေမဲ့ဒီနေ့ကျွန်တော်ပြောသွားမယ့်ဟာကိုနားထောင်ကြည့်လိုက်လို့ရှိရင်ဒီအမှားတွေက manager အသစ်တွေမှမဟုတ်ပါဘူးခုလက်ရှိဖြစ်နေတဲ့ experience ရဲ့ manager တွေကိုယ်တိုင်လည်းခဏခဏမှားနေတဲ့အမှားတွေပါအဲဒီကြောင့်မလို့ဒီဗီဒီယိုလေးကိုကျွန်တော်နဲ့အားလုံးလိုက်ပြီးတော့ဒီ presentation လေးကိုကြည့်သွားပေးပါလို့ကျွန်တော်အားလုံးကိုဖိတ်ခေါ်ပါတယ်ဒီဗီဒီယိုလေးက15မိနစ်လောက်ဖြစ်ကြမှာပါဟုတ်ဥပမာအနေနဲ့ကျွန်တော်ကြည့်မယ်ဆိုရင် Tom ဆိုတဲ့လူငယ်တယောက်ကိုကျွန်တော်စဉ်းစားကြည့်ပါတော့သူကနေပြီးတော့သူ့ရဲ့လက်ရှိအလုပ်မှာလက်ရှိတာဝန်မှာသူများတဲ့အကောင်းမွန်တဲ့အတွက်ကြောင့်မလို့သူကနေပြီးတော့ဘာရသွားလဲဆိုလို့ရှိရင်ယာတုတိုးသွားတယ် promotion ရသွားတယ်ဥပမာသူကနေ sales executive ကနေပြီးတော့ sales supervisor ဖြစ်သွားတယ်ဒါမှမဟုတ်ဒီကျွန်တော်တို့ production ကနေပြီးတော့မှသူကနေ production supervisor ဒါမှမဟုတ် manager ဖြစ်သွားတယ်ဆိုတဲ့လက်ရှိယာတုကနေပြီးတော့ယာတုတက်သွားတယ်သူများကို manage လုပ်ရတဲ့နေရာကိုရောက်သွားတယ်လို့ကျွန်တော်စဉ်းစားကြည့်ပါသူကဘာကြောင့်မလို့ယာတုတက်သွားတာလဲဆိုလို့ရှိရင်သူ့ရဲ့ technical skills ကြောင့်ပါသူ့ရဲ့ technical skills ကသူ့ရဲ့လက်ရှိအလုပ်မှာသူကျွမ်းကျင်မှုရှိလို့ပါဒါမဲ့လည်းအဲ့လိုလူတွေတော်တော်များများသောအားဖြင့်ဘာဖြစ်တယ်လဲဆိုလို့ရှိရင်တကယ်သူများကိုစပြီးတော့ဥဆောင်ရတဲ့အချိန်လေးရောက်ခေါ်သူတို့မှာပြဿနာတွေတက်တယ်ပြဿနာတွေတက်ပြီးတော့သူတို့မှာဘာလဲဆိုရင်ဒီ team ကို manage မလုပ်တတ်တာတို့ဒီသူ့ရဲ့ဒီ role အစ်စ်မှာယာတုနေရာအစ်စ်မှာသူကောင်းကောင်းမွန်မွန်မစွမ်းဆောင်နိုင်တဲ့ဟာတွေဖြစ်လာတတ်တယ်ဒါအများသောအားဖြင့်ဖြစ်လေဖြစ်ထားရှိတဲ့ပြဿနာပါအဲ့ဒါဘာကြောင့်မလို့လဲဆိုလို့ရှိရင်ပထမဆုံးယာတုမတက်ခင်တော့ကျတော့အဲ့ Tom ရဲ့ဒါမှမဟုတ်လူတယောက်ရဲ့အဓိကတာဝန်ကသူ့အလုပ်ကိုသူပြီးအောင်လုပ်ဖို့နဲ့သူ့တာဝန်ကိုသူခြေအောင်လုပ်ဖို့အဲ့တော့အဲ့ဒီဟာမှာတော်တဲ့လူတယောက်ကဥပမာကျွန်တော် programmer တယောက်ဆိုလို့ရှိရင်လည်းသူက programming မှာအရင်တော်တဲ့အခါမှာသူရဲ့တယောက်တည်းလုပ်ရတဲ့ personal achievement မှာသူကကောင်းကျင်ကောင်းပါလိမ့်မယ်ဒါပေမဲ့အဲ့လိုမျိုးတော်တဲ့ကြောင့်မို့ကျွန်တော်ကသူတို့ယာတုတိုးပေးလိုက်ပြီးတော့သူများကိုခေါင်းဆောင်ရတဲ့နေရာလေးရောက်တော့အဲ့သူ့ရဲ့လိုအပ်တဲ့အရေးချင်းတွေကမတူတဲ့အရေးချင်းတွေကပို့ပြီးတော့လိုအပ်လာတယ်အဲ့တော့တယောက်ချင်းအောင်မြင်ဖို့အတွက်ဘာပိုအရေးကြီးလာလဲဆိုလို့ရှိရင်အသင်းအဖွဲ့နဲ့ဒါမှမဟုတ်သူများကိုပါ empowering the team ဆိုတာသူများကိုပါကျွန်တော်တို့ကဆွဲခေါ်နိုင်ဖို့အရေးချင်းတွေကလိုအပ်လာတယ်အဲ့ဒီအရေးချင်းတွေကတယောက်တည်းမှာperformance ကောင်းတော့အရေးချင်းနေတယ်မတူပါဘူးအဲ့တော့ management skills ကကျွန်တော်တို့ကများသောအားဖြင့်ထင်တဲ့ဟာလူတယောက်ကသူ့ရဲ့တယောက်တည်းလုပ်ရတဲ့အလုပ်မှာတော်နေလို့ရှိရင် management မှာလည်းတော်မယ်လို့ကျွန်တော်တို့ထင်ပါတယ်ဒါပေမဲ့ကျွန်တော်ရဲ့ research တွေအများကြီးရလဲဘာလို့တွေ့ရလဲဆိုလို့ရှိရင် management skills aren't automatic ဆိုတာသူအလိုလျောက်တက်လာတယ်ဆိုတဲ့ဟာမရှိပါဘူးအဲ့လိုပဲအဲ့တော့ကျွန်တော်တို့ကဘာလုပ်ပြရမလဲဆိုတော့အခုမှစဖြစ်တဲ့ manager အသစ်တွေပေါ့နော် rookie manager လို့ခေါ်တဲ့ဒါမှမဟုတ် first time manager တွေကိုကျွန်တော်တို့ကနေပြီးတော့နောက်ကနေပြီးတော့လိုက်ပြီးတော့ကူညီပေးရပါတယ်ဒါဒီနေရာမှာတော့ကျွန်တော် rookie manager လို့ခေါ်ပေးမယ် manager experience ရှိတဲ့ manager တော်တော်များများတော့မှဒီအမှားတွေကိုဆက်ပြီးတော့တောက်လျှောက်လုပ်မိနေပါတယ်အဲ့တော့ဒီ article လေးမှာသူကဘာကိုပြောသားလဲဆိုရင်5 essential skills for rookie managers ဒီ manager အသစ်တွေအတွက်လိုအပ်တဲ့အရင်အရေးကြီးတဲ့အရေးချင်း၅ခုဒီ article လေးမှာကျွန်တော်ရှင်းပြသွားပါတယ်အဲ့တော့ပထမဆုံးတစ်ခုကဘာလဲဆိုလို့ရှိရင် delegation ဒါမှမဟုတ် delegating တာဝန်ကိုမျှဝေပေးတတ်ခြင်းအဲ့တော့ဒီဟာကဘာလို့ကြားလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီယာတုမတက်ခင်မှာတယောက်တည်းလုပ်ရတဲ့အချိန်မှာကျွန်တော်ရှိသမျှဟာကိုလုပ်တဲ့ဟာကိုကိုယ့်ရဲ့ performance ကောင်းမှုမကောင်းမှုဆိုတာဘယ်သူနဲ့ပဲဆိုင်လဲဆိုရင်တယောက်တည်းနဲ့ပဲဆိုင်တယ်အဲကြောင့်အဲ့လိုလူတွေကကျတော့သူတို့တယောက်တည်း performance အရင်ကောင်းတဲ့အခါမှာသူကတယောက်တည်းရှိသမျှဟာကိုသိမ်းကြုံလုပ်တတ်ကြတယ်အဲ့တော့ manager ဖြစ်လာတဲ့ supervisor ဖြစ်လာတဲ့အခါမှာလည်းသူတို့မှာဘာတွေပုံများလာလဲဆိုရင်ဒီမှာလိုပဲ under pressure ဆိုတော့ pressure တွေပုံများလာတယ်ပုံများလာတဲ့အခါမှာသူတို့ကဒီပြည့်လူကိုသင်ပေးပြီးလုပ်ရတဲ့ဟာအချိန်ကြာတယ်အဲ့ဒါကြောင့်လို့သူတို့လုပ်လိုက်ရင်ပို့ပြီးတော့မြန်တယ်ဆိုတော့စိတ်ကူးနဲ့သူတို့ကရှိသမျှဟာကိုသိမ်းကြုံပြီးတော့လုပ်တတ်ကြတယ်အဲ့တော့ဒီထဲမှာနားထောင်နေတဲ့ mix တွေလည်းတကယ်လို့အဲ့လိုမျိုးလုပ်တတ်တယ်ဆိုလို့ရှိရင်ကိုယ်တိုင်လည်းဒါ delegation အားနည်းနေတယ်ဆိုတဲ့သဘောတရားကိုကျွန်တော်ဖော်ပြပါတယ်အဲ့တော့အဲ့လိုမျိုးဒါလည်းကျွန်တော်အလုပ်ခွင်ထဲမှာလည်းခဏကြားရတယ်ပေါ့နော်ဟာသူများကိုပြောနေသူ့ကိုပြောနေရတာတစ်တိုင်းကိုယ့်နဲ့ကိုလှုပ်လိုက်ရင်ပို့ပြီးတော့ပြီးတယ်ပို့ပြီးမြန်တယ်လို့ကျွန်တော်ပြောကြတယ်ဒါမဲ့အဲ့လိုမျိုးကြာလာတဲ့အခါမှာဘာဖြစ်လာလဲဆိုလို့ရှိရင်ဒါမှမဟုတ်ဘယ်လိုမျိုးဒီလိုမျိုး delegation
အားနည်းနေလဲဆိုတော့သိတာလဲဆိုရင်တဲ့လူအဲ့ manager တယောက်ကိုကျွန်တော်ကြည့်မှာဆိုရင်သူ့မှာအလုပ်ချိန်တွေကအရန်ကြာနေတယ်သူ့ရဲ့လက်အောက်ငယ်သားတွေသူ့ရဲ့ team တွေကအေးအေးဆေးဖြစ်နေပြီသူကတော့အချိန်တွေအများကြီးအလုပ်ခွင်တွေမှာပေးနေရတယ်ဒုတိယတစ်ခုကကျတော့ကိုယ့်နဲ့ကို overwork overload အရန်အလုပ်တွေအရန်များနေတယ်လို့ခံစားရတယ်ပြီးလို့ရှိရင်ကိုယ့်ရဲ့ဒီ responsibility တွေကိုဒီကိုယ့်ရဲ့ team တွေကလုပ်ရမယ့်တာဝန်တွေကိုသူများကိုမပေးချင်ဘူးနောက်တစ်ခုကကျတော့ဘာလဲဆိုလို့ရှိရင် speak for her employees ဆိုတော့ number 4ကကျတော့ speak for her employees ဆိုတော့သူများကိုကျွန်တော်တို့ကကာပြီးတော့ပြောပြတတ်တယ်manager တွေဒါမှမဟုတ် supervisor တွေကလည်းဒီသဘောတရားပါကာပြီးတော့ဆိုတော့အထက်လူကြီးကမေးလို့ရှိရင်ကိုယ့်ရဲ့အောက်ကလူတွေကိုကာပြီးတော့ပြောပြတာကာပြီးပြောပြရဆိုတာကောင်းတဲ့ဘက်ကရှိတယ်လို့ဒီနေရာမှာကျတော့ဘယ်လိုမျိုးလဲဆိုရင်တာဝန်တွေကိုသူတို့မပေးဘဲနဲ့ကိုကနေပြီးတော့ကာပြီးတော့ပဲရှိသမျှဟာကိုကနေပြီးတော့ဦးစီးပြီးလုပ်နေဆိုတဲ့သဘောတရားနော်နောက်ဆုံးတစ်ခုကကျတော့ number 5ကကျတော့ has a demoralized team ဆိုတဲ့ဟာကျတော့ demoralize ဆိုတာလူတွေကစိတ်မပါလက်မပါဖြစ်သွားကြတော့တယ်။ဘာကြောင့်မလဲဆိုတော့သူတို့မှာလှုပ်ရှားကြီးနည်းနေတယ်သူတို့မှာလှုပ်ရှားကြီးမရှိဘဲနဲ့သူတို့ဘာမှတာဝန်ပေးထားတာမရှိကြောင့်လူတွေကဘာဖြစ်လာလဲဆိုရင်ကြာလာရင်သူတို့ရဲ့လှုပ်ချင်ကိုင်ချင်စိတ်တွေလည်းလျော့လာတယ်ဆိုတဲ့သဘောတရားပါ။အဲ့တော့အဲ့လိုမျိုးကိုယ့်ရဲ့ပတ်ဝန်းကျင်မှာကိုယ့်ရဲ့အလုပ်ခွင်ထဲမှာအဲ့လိုမျိုး manager တွေ supervisor တွေရှိနေဆိုလို့ရှိရင်ကျွန်တော်တို့ကသူတို့ coach လုပ်တဲ့အနေနဲ့ဒါမှမဟုတ်ကိုကသူ့ရဲ့အထက်က manager ကိုကပိုင်ရှင်ဆိုလို့ရှိရင်အဲ့ဒီသူတို့အဲ့ manager တွေ supervisor တွေကျွန်တော်တို့ကဘာလို့နားလည်အောင်ရှင်းပြပေးရမှာလဲဆိုလို့ရှိရင် manager တယောက်ဖြစ်လာတယ် supervisor တယောက်ဖြစ်လာတယ်ဆိုတဲ့အချိန်မှာသူတို့ရဲ့အောင်မြင်မှုသူတို့ရဲ့ကျွမ်းကျင်မှုဆိုတာဘာအရေးကြီးလာလဲဆိုရင်သူများနဲ့ပူးပေါင်းပြီးတော့သူများရဲ့အောင်မြင်မှုသူ့ရဲ့အဖွဲ့ကအောင်မြင်မှုဆိုတဲ့ဟာပိုအရေးကြီးတယ်ပြီးတော့ delegation လုပ်တတ်ဖို့ကျွန်တော်တို့ကသင်ပေးရပါတယ်အဲဒါမလို့explain လုပ်ရတယ်သူတို့နားလည်အောင်ရှင်းပြရတယ် that being the boss means letting others shine သူများကိုလည်းတာဝန်တွေပေးပြီးတော့သူတို့ကိုလည်းကျွန်တော်တို့ကနေပြီးတော့ထပ်ပြီးတော့ coach လုပ်တတ်အောင်သင်ပေးရပါတယ်အဲ့တော့ဒါလေးကတော့ delegating ဒါမှမဟုတ် delegation ဆိုတဲ့တာဝန်ကိုမျှဝေတတ်တဲ့ဆိုတဲ့အရေးချင်းကိုဒီ manager အသစ်တွေရအောင်ကျွန်တော်တို့သင်ပေးရတယ်ဒုတိယတစ်ခုကတော့ဘာလဲဆိုရင် getting support from above getting support from above ဆိုတဲ့ဟာတော့အထက်လူကြီးတွေရှာနေပြီးတော့လဲအကူအညီရအောင်တောင်းဆိုတတ်အောင်ကျွန်တော်တို့ကသင်ပေးရပါတယ်။ဘာကြောင့်လို့လဲဆိုလို့ရှိရင်ကျွန်တော်တို့ကများသောအားဖြင့် manager အသစ်ဖြစ်လာတဲ့အခါမှာသူတို့တော်လို့ယာတူတူပေးလိုက်တဲ့ဆိုတော့သိတဲ့ကြောင့်လို့သူတို့ကဘာလဲဆိုရင်ရှိသမျှဟာကိုသူတို့ထပ်ပြီးတော့လုံနိုင်ကြအောင်ပြချင်တဲ့ကြောင့်မလို့သူတို့ကအကူအညီလိုရင်တောင်မှအကူအညီကိုမတောင်းကြအောင်။အကူအညီမတောင်းတဲ့အခါမှာဘာတွေဖြစ်လာလဲဆိုလို့ရှိရင်နောက်တစ်ခုကဘာလဲဆိုရင်အကူအညီတောင်းလိုက်ရင် afraid to look weak ဆိုတာကိုမသိဘူးဆိုတဲ့ဟာမျိုးပေါ်လွင်သွားမှာဆိုလို့သူကမမေးကြအောင်အဓိကအဖြစ်ဆိုရင်အပေါ်ကလူကြီးတွေကိုမမေးကြအောင်အဲ့လိုမျိုးဒီလိုမျိုးအပေါ်က support ကိုမရတဲ့ manager တွေမှာဆိုရင်ဘယ်လိုမျိုးသိတာလဲဆိုရင်သူတို့ကကိုကခေါ်ပြီးတော့သူတို့နဲ့စကားပြောတော့မှသူတို့ကအခက်အခဲတွေကိုရှင်းပြတယ်လို့ရှိရင်တခုပြောလိုက်လို့ရှိရင်လည်းတိတိကျကျသူတို့မှားတော့တာသူတို့မသိမှပေါ်မှာဆိုတဲ့အကြောင်းလို့သူတို့စကားကိုပြောလို့ရှိရင်လည်းအရန်ထိမ့်ပြီးပြောတတ်ကြတယ် fly under the ribbon တတိယfly under the radar ဆိုတဲ့ဟာတော့သူကသိပြီးတော့ဘာမှလူမသိအောင်နေထိုင်လိုက်ကြလူမသိအောင်နေထိုင်ကြအေးသေးနဲ့ဘာမှဟိုတာဝန်ကြီးတွေဆိုလည်းမယူဘဲနဲ့ fly under ဘယ်သူမှသူတို့ကိုသတိမထားမိအောင်တိတ်စစ်နေတတ်ကြတယ်ပြီးတော့နောက်ဆုံးတစ်ခုကတော့ hide mistakes ဆိုတာသူတို့အမှားတွေကိုပုံတတ်ကြတယ်။ဘာကြောင့်လဲဆိုတော့သူတို့ရဲ့စိတ်ထဲမှာသူတို့မသိလို့သူများကိုမေးလိုက်ရင်သူတို့ကသူတို့ရဲ့ manager သူတို့ယာတူတိုးပေးထားတာနဲ့မတန်ဘူး။သူတို့မှာစွမ်းဆောင်နိုင်တယ်မရှိဘူးလို့သူတို့ကနေပြီးတော့သူတို့ကိုသူတို့ထင်လို့ပါ။အဲ့တော့အဲ့လိုမျိုးဆိုလို့ရှိရင်လည်းအဲ့လိုမျိုး manager နဲ့တွေ့လို့ရှိရင်လည်းသူများရှာအကူအညီတောင်းတတ်တဲ့မတောင်းတတ်တဲ့ manager တွေနဲ့တွေ့လို့ရှိရင်သူတယောက်တည်းတည်းမကပဲနဲ့အဖွဲ့အစည်းတစ်ခုလုံးသူ့ရဲ့ team တစ်ခုလုံးကိုပါဘာဖြစ်စေလဲဆိုလို့ရှိရင်အားနေသွားစေတယ်အမှားတွေလုံမိသွားစေပါတယ်အဲကြောင့်မလို့လဲကျွန်တော်တို့ကဘာလုပ်ရမှာလဲဆိုလို့ရှိရင်အဲ rookie manager ရဲ့ manager တယောက်အနေနဲ့ဒါမှမဟုတ်ပိုင်ရှင်တယောက်အနေနဲ့လည်းဘာလုပ်ပေးရမှာလဲဆိုလို့ရှိရင်သူတို့ ਨੇ ပုံမှန်စကားတွေခေါ်ပြောပြီးလို့ရှိရင်သူတို့ကိုလည်းဒီကျွန်တော်တို့ communication ပေါ့နော် communication ဆိုတာ open communication အပေါ်ရောအောင်းနေရောပွင့်လင်းစကားပြောဆိုဆက်ဆံတတ်ဖို့အတွက်ကျွန်တော်တို့ကအချိန်ပေးပြီးတော့သူတို့နားလည်အောင်လည်းရှင်းပြသွားပါပါတယ်။အဲ့ဒါတရားချက်ကကြတော့ဘာလဲဆိုလို့ရှိရင် projecting confidence အဲ့တော့ဒီဟာဘာကိုကျွန်တော်ပြောတာဆိုရင်သူတို့စိတ်အေးထားတတ်ပြီးတော့စိတ်ကိုအေးဆေးထားပြီးတော့သူတို့ကနေသူတို့ယုံကြည်ချက်ရှိတယ်ဆိုတဲ့ဟာကိုပေါ်ပြနိုင်စွာအဲ့တော့ဘာဖြစ်လို့လဲဆိုလို့ရှိရင်အဲ့လိုမျိုး
ယာရုတက်သွားတဲ့အခါမှာ manager ရောက်လာတဲ့အခါမှာသူကဘာဖြစ်သွားလဲဆိုလို့ရှိရင်သူတို့ကဘလို့သူ့ရဲ့လက်အောင်ငယ်သားတွေကလည်းသူ့ကိုဝိုင်းကြည့်နေကြတာဒီလူဘယ်လိုမျိုးperform လုပ်မလဲဒီလူဘယ်လိုမျိုးဘယ်လောက်ထိတော်တဲ့ manager ဖြစ်လာမယ်ဆိုတော့သူကစောင့်ကြည့်နေကြတာအဲ့လိုမျိုးစောင့်ကြည့်နေတဲ့အချိန်မှာဥမာဒီဥမာလေးဆို Linda ဆိုတဲ့အမျိုးသမီးကသူက manager ဖြစ်လာတဲ့အခါမှာ manager လည်းဖြစ်သွားပြီးတော့သူ့မှာအရင်တော့ဆိုလှလှပပ make up တွေပါလိမ့်ပြီးတော့ကောင်းကောင်းမွန်မွန်နေနိုင်ပြီးတော့နောက်ပိုင်းကျတော့အရင်အလုပ်တွေများပြီးတော့သူ့မှာ confidence တွေလည်းနည်းလာတယ်သူ့ကိုယ်သူတော်မှတိတ်ပြီးတော့take care မလုပ်နိုင်တော့ဘဲနဲ့ရှုပ်ပွားပြီးတော့အများနဲ့စိတ်တွေရှုပ်စိတ်တွေညစ်ဒေါသတွေထွက်နေရဆိုလို့ရှိရင်ဒါလည်းအောက်ကလူတွေအတွက်လည်းမကောင်းအပေါ်ကသူ့ရဲ့ manager တွေအတွက်လည်းမကောင်းအဲ့တော့အဲ့လိုမျိုး manager အဲ့လိုမျိုးလူတယောက်ကဘယ်လိုမျိုးဖြစ်နေလဲဆိုတော့သိတာလဲဆိုရင်အများနဲ့ stress ဖြစ်နေသူ့ကိုကြည့်လိုက်ဘဲချင်းကြည့်လိုက်အများအလုပ်တွေအရန်ရှုပ်ပြီးအရန်စိတ်တွေရှုပ်နေတယ်အရန်ဒေါသဖြစ်တာလွယ်တယ်ပြီးရင်အများနဲ့စိတ်ကမကြည်မလင်ဖြစ်နေတဲ့ဟာမျိုးတွေရှိတတ်တယ်ပြီးဒုတိယချက်ကတော့ seems arrogant တွေဟာတော့မာနတွေကြီးနေတာတော့ဒါမှမဟုတ်ဘသူပြောတာမှနားမထောင်တာတော့နောက်ဆုံးတတိယတစ်ခုကျတော့ doesn't own messages ဆိုတဲ့သဘောတရားပါလဲဆိုရင်သူပြောလိုက်တဲ့စကားတွေသူကလည်းသူမမှတ်မိပဲနဲ့သူပေးထားတဲ့ဂတိတို့သူပြောထားတဲ့စကားတို့သူကလည်းသူမှလည်းမမှတ်မိဘူးပြီးတော့အဲ့ဒါတွေကိုတာဝန်လည်းယူမှုတွေနည်းသွားတယ်အဲကြောင့်မလို့ကျွန်တော်တို့ကသူ့ရဲ့ manager တွေနဲ့ဘာလုပ်ပေးရမှာလဲဆိုရင်အဲ့လိုမျိုး manager ကိုအောက်မှာရှိခဲ့ဆိုလို့ရှိရင်သူ့ကို provide honest feedback သူ့ကိုသိချင်တာဘာပြန်လုပ်ပြရမလဲဆိုရင်သူ့ရဲ့အားနည်းချက်တွေဒါမှမဟုတ်သူ့ရဲ့လိုအပ်ချက်တွေကိုပွင့်လင်းနဲ့ပြောဆိုကျွန်တော်တို့ကလမ်းကြောင်းကိုတည့်ပြီးနိုင်ရပါတယ်number 4ကျတော့ဘာလဲဆိုလို့ရှိရင် focusing on big picture အရင်တော့သူက focusing on big picture ဆိုတာအားလုံးကိုခြုံငုံပြီးတော့သူကတွေးခေါ်နိုင်ခြင်းဘာကြောင့်လဲဆိုတော့အရင်တော့ဆိုလို့ရှိရင်ကြတော့သူကတယောက်တည်းလှုပ်နေတဲ့အချိန်မှာသူကသူများတွေဘာလုပ်နေလဲ different department တွေကဘယ်သူတွေကဘာလုပ်နေလဲဘာကြောင့်လုပ်နေလဲဆိုတော့သူစဉ်းစားကြမလို့သူ့အလုပ်ကဒါရှိရဆိုရင်သူ့အလုပ်ကိုပဲပြအောင်လုပ်တယ်ကျွန်တော်တို့သူကအပြင်ကိုသိကြည့်ကြမလို့ပဲနဲ့သူ့ရဲ့အတွင်းကိုပဲကြည့်ပြီးတော့သူ့ရဲ့တာဝန်လေးကိုပဲလုပ်သွားရုံပဲဒါပေမဲ့manager တယောက်ဖြစ်လာတဲ့အခါမှာကျတော့ဒါတယောက်တည်းလုပ်ကိုကျွန်တော်ကြည့်လို့မရတော့အားလုံးနဲ့ပူးပေါင်းဖို့လို့ကိုယ့်ရဲ့ department လုပ်လိုက်တဲ့ဟာ different department ဘယ်လိုမျိုးထိခိုက်သွားလဲဘယ်လိုမျိုးအကျိုးရှိသွားလဲဆိုတာလဲသိဖို့လိုအပ်သေးတယ်အဲ့ဒါကြောင့်မလို့ဘာဖြစ်လဲဆိုရင်ဒီမှာဆိုရင် fighting fire feels more productive တချင်လုံးအလုပ်တွေရှုပ်နေအလုပ်တွေများနေရဆိုတဲ့ဟာလူတွေကဒါတွေကငါအလုပ်တွေအများကြီးပြီးတယ်လို့သူကပြောမယ်ဆိုလို့ရှိရင်တော့ဟန်ဆောင်ကြတာဒါပေမဲ့တကယ်တမ်းပြီးလားဆိုရင်တကယ်တမ်းမပြီးဘဲနဲ့အမှားတွေများသွားတယ်ဆိုတာအဲ့တော့အဲ့လိုမျိုးတကယ် big picture အပေါ်ညာမကြည့်နိုင်ဘူးအားလုံးကိုခြုံငုံမကြည့်နိုင်တဲ့ manager တွေကဘယ်လိုမျိုးbehavior တွေရှိလဲဆိုရင်အများအား always in trenches ဆိုတာသူတို့မှာ in trenches ဆိုတာကျွန်တော်ပြောမယ်ဆိုရင်တော့စစ်ဖြစ်နေတဲ့အချိန်မှာကရုတ်ကျွင်းထဲမှာနေနေရဆိုတဲ့သဘောတည်းအဲ့တော့တောက်လျှောက်တစ်ချိန်လုံးသူတို့မှာအားရဘူးအလုပ်တွေအများများနေသူတို့ကလည်းသူတို့အေးဆေးဆေးထိုင်ပြီးတော့ plan လုပ်တဲ့ဟာတို့စဉ်းစားတဲ့ဟာတို့အချိန်အဲ့ဒါမျိုးကိုအချိန်မပေးနိုင်အဲ့တော့ပြီး doesn't challenge his team သူရဲ့ team ကိုလည်းသူပို့ပြီးတော့တိုးတက်လာအောင်မကူညီပေးနိုင်ဘူးမထောက်ပံ့ပေးနိုင်ဘူးမဆုံးမပေးနိုင်ဘာကြောင့်သူကိုယ်တိုင်ကအလုပ်တွေညားနေလို့နောက်တစ်ခုကတော့ focus on activities not goals လုံးဝမဲ့အလုပ်တွေမှာပဲသူကမျောနေပြီးတော့ဘာကြောင့်မလို့လုပ်နေရလဲဘာကိုရအောင်လုပ်နေတဲ့ goals တွေကိုသူမမြင်နိုင်ဘူးနောက်တစ်ခါကျတော့ postpone strategic planning ဆိုတာသူ့အတွက်ရေရှည်စဉ်းစားပြီးတော့ရေရှည် plan လုပ်ရမယ့်ဟာတွေကိုလည်းသူလုံးဝမစဉ်းစားပေးနိုင်ဘူးဆိုရအဲ့တော့များသောအားဖြင့်အဲ့လိုလူတွေကိုခေါ်လိုက်မယ်ဆိုလို့ရှိရင် meeting ခေါ်လိုက်လေ plan လုပ်ဖို့အတွက် meeting ခေါ်လိုက်လေသူတို့မှမအားလို့မလာနိုင်ဘူးဆိုတဲ့ဟာမျိုးတွေပဲကြားနေရတယ်အဲ့တော့နောက်ဆုံးကြလို့အဲ့လိုမျိုး manager တွေအဲ့လိုမျိုးfirst time manager တွေကြောင့်ကျွန်တော်ကဘာလုပ်ပေးရမှာလဲဆိုလို့ရှိရင်သူတို့လုပ်နေတဲ့ဟာကိုရဲ့အပေါ်ကနေပြီးတော့ကြည့်တတ်ဖို့ပေါ်စီကနေကြည့်တတ်ဖို့အားလုံးတစ်ခုနဲ့တစ်ခုကဘယ်လိုမျိုးချိတ်ဆက်နေတာလဲဆိုတာကိုမြင်တတ်ဖို့ ਨੇ သူ့ရဲ့ long term goal ကိုကြည့်တတ်ဖို့ကျွန်တော်တို့ကနေပြီးတော့သူတို့သင်ပေးရပါတယ်အဲ့လိုမျိုးဟာဆိုလို့ရှိရင်သူတို့ ਨੇ meeting တွေလုပ်တဲ့အခါမှာသူတို့ရဲ့လှုပ်ဆောင်ချက်တွေမဟုတ်ဘဲနဲ့ဒီလှုပ်ဆောင်ရတာဘာကြောင့်လှုပ်ဆောင်နေရလဲတစ်ခုနဲ့တစ်ခုဘယ်လိုမျိုးချိတ်ဆက်နေလဲဆိုတဲ့ဟာကိုမြင်အောင်သင်ပေးရပါတယ်နောက်ဆုံးတစ်ခုကတော့ဘာလဲဆိုလို့ရှိရင် giving feedback အခုမှ manager ဖြစ်လာတဲ့လူတယောက်ကသူများကို feedback ပေးတဲ့ဟာဒါမှမဟုတ်သူတို့ရဲ့အမြင်ကိုပြန်လည်မျှဝေတတ်လားဆိုရင်ညာသောအဖြစ်မမျှဝေတတ်ပါဘူးအဲ့တော့ rookie manager တွေကဘာဖြစ်လဲဆိုလို့ရှိရင်သူများကိုသူများတစ်ခုအမှားလုပ်နေတယ်ဆိုရင်တော့မှအဲ့ဒီဟာကိုမှားတယ်ဆိုတဲ့ဟာရဲ့နားလည်သွားအောင်ရဲ့ပြောင်းကျင်အောင်ရဲ့ကျွန်တော်တို့ကသူတို့ရဲ့ staff တွေကိုမပြောတတ်ဘူး
အဲ့လိုမပြောတဲ့အခါမှာပြောတဲ့စကားကိုမပြောလိုက်တဲ့အခါမှာအဲ့ဟာတဖြည်းဖြည်းပါဖြစ်လာလဲဆိုရင်ဒီမှာရေးထားလို့ပဲ snowball ဖြစ်လာ snowball ဆိုတဖြည်းဖြည်းပြဿနာအသေးလေးရသေးလာတဲ့အချိန်မှာဘာမှမဖြေရှင်းလိုက်ဘူးမပြောလိုက်တဲ့အတွက်ကြောင့်အဲ့ဒါတဖြည်းဖြည်းအဲ့ဟာလေးလိမ့်လာရင်းနဲ့တဖြည်းဖြည်းအဲ့ snowball ကြီးကနှင်းလုံးကြီးအကြီးဖြစ်လာတယ်ပြဿနာတွေကအကြီးဖြစ်လာတယ်လို့ကျွန်တော်ကပြောကြတယ်အဲ့တော့ကိုယ့်ရဲ့ team member တွေကို feedback မပေးတဲ့ manager တွေမှာဘယ်လိုမျိုးအနေထားတွေတွေ့ရလဲဆိုရင်ပထမဆုံးကသူကအမြဲတမ်းလို့ tough ဖြစ်တဲ့ conversation တွေခက်ခဲတဲ့သူများကိုစူရတဲ့ဟာတို့တဲ့ပြရတဲ့ဟာမျိုးတို့သူများအမှားကိုပြောရတဲ့ဟာမျိုးဆိုလို့ရှိရင်သူကဘာလုပ်လဲဆိုရင်ရှောင်သွားတယ်ပြောတဲ့စကားကိုသူကမျက်နှာပြတ်မှာဆိုလို့ပဲဖြစ်ခင်မင်ပြတ်မှာဆိုလို့ပဲဖြစ်သူကရှောင်ပြီးတော့မပြောဘူးအများနဲ့နောက်ဆုတ်သွားတယ်ပြီးနောက်တစ်ခါကျတော့ဘာလို့ဆိုရင် has reports with ongoing performance issues ဒါဒီအဓိပ္ပာယ်ကဘာလဲဆိုလို့ရှိရင်အများနဲ့သူ့မှာဒီသူ့ရဲ့လက်အောက်ငယ်သားတွေရဲ့performance issue တွေမိရဟိုဒါရရမယ့် target တွေမပြီးတာတို့သူတို့လောက်ရမယ့် goal တွေမပြည့်စုံနိုင်ဟာတို့ဆိုတဲ့ဟာမျိုးတွေကအများနဲ့ performance သူတယောက်တည်းတွေမကဘဲနဲ့သူ့ရဲ့ team တစ်ခုလုံးမှာဘာတွေအားနည်းနေလဲဆိုရင် performance နဲ့ပတ်သက်တဲ့ပြဿနာတွေအများကြီးသူတို့ရဲ့လောက်ကင်နိုင်စွမ်းနဲ့ဖြစ်တဲ့ပြဿနာတွေအများကြီးကြုံတွေ့နေရတယ်နောက်ဆုံးတစ်ခါပါလဲဆိုလို့ရှိရင်သူတို့ရဲ့ကိုယ်တိုင်သူတို့ရဲ့အမြင်ကိုမပြောတတ်တဲ့ခါမှာသူများကနေပြီးတော့သူတို့ကိုဒီလိုမျိုးလာပြီးတော့ criticism ဆိုရဲပြောတဲ့ဟာတော့သူများကသူတို့ကိုဝေဖန်လိုက်တာပဲသူများကသူတို့ရဲ့အမှားကိုထောက်ပြလိုက်တာပဲအဲ့လိုမျိုးဖြစ်တဲ့အခါကြလို့ရှိရင်လည်းသူတို့ကိုယ်တိုင်သူတို့ရဲ့ခံစားချက်တွေကိုသူတို့ကမထိန်းနိုင်အဲ့လိုမျိုးဆိုလို့ရှိရင်သူတို့ကိုကျွန်တော်တို့ဒီနေရာမှာဒါကတော့အရန်ကိုအရေးကြီးတယ်အရေးချင်းတစ်ခုပါဒါလူ manager တိုင်းကသိတဲ့နဲ့ဘာလို့ဆိုရင်သူများကိုသူတို့ရဲ့အမြင်တွေကိုသူများကိုနားလည်အောင်နဲ့နားထောင်ကြအောင်နဲ့ပြောင်းကြအောင်ပြောတတ်တဲ့အချင်းပါအဲ့ဒီဟာကလည်းလူတိုင်းမှာမွေးကလေးကပါလာလားဆိုရင်ဒီအချင်းကလည်းမပါလာဘူးကျွန်တော်တို့ကဒါကိုလေ့ကျင့်ပြီးတော့ယူရတာပါအဲ့တော့ဒီမှာဆိုလို့ရှိရင်တော့ role play လုပ်တယ်ဆိုတာဘာလို့လဲဆိုတော့တယောက်နဲ့တယောက်တစ်လှည့်စီ feedback ပေးတဲ့ဟာကိုလေ့ကျင့်ခန်းလုပ်ပေးတာအဲ့တော့ဒါမျိုးလေ့ကျင့်ခန်းလုပ်ပေးတဲ့အခါမှာသူတို့မှာလေ့ကျင့်နေများရတဲ့အခါမှာသူတို့ကသူများကိုပြောရတဲ့အခါမှာလည်းသူများကိုကျွန်တော်တို့ထောက်ပြရမယ့်အချိန်မှာသူတို့က ready ဖြစ်နေတယ်အဲ့တော့ပြီးတော့ဒီ feedback လုပ်တဲ့ဟာကိုလည်းတကယ်ကို culture တစ်ခုအနေနဲ့ဖြစ်လာအောင်ပုံမှန်ဖြစ်သွားအောင်အနည်းဆုံးတစ်လတစ်ချိန်မဟုတ်တော့မှ2လတစ်ချိန်ကိုယ့်ရဲ့ staff တွေတယောက်ချင်းစီနဲ့ထိုင်ပြီးတော့စကားပြောဖို့ဆိုတဲ့ဟာကိုကျွန်တော်တို့ကတကယ် company တစ်ခုရဲ့အလေးကျင့်ဖြစ်သွားအောင်ကျွန်တော်တို့ကပြုလုပ်ပေးဖို့လိုအပ်ပါတယ်အဲ့တော့နောက်ဆုံးတော့ဗာလဲဆိုလို့ရှိရင်တော့ခုနက feedback ပေးတဲ့အခါမှာI want to help you achieve တာကျွန်တော်စပြီးတော့စကားစလို့ရတဲ့ပုံစံလေးပေါ့နော်။ကိုယ့်ရဲ့ staff တယောက်ကိုကျွန်တော်ပြောချင်တယ်ဆိုလို့ရှိရင်ငါမင်းကိုတကယ်အကောင်းဆုံးဖြစ်အောင်ငါကူညီပေးချင်တယ်။အဲ့ကြောင့်မလို့ငါမင်းကိုဒီဟာလေးတွေကတော့ပြောစရာရှိရဆိုတဲ့သဘောမျိုးလေးနဲ့ကျွန်တော်တို့ဒီ composition လေးကိုစဖို့လိုအပ်ပါတယ်။အဲ့တော့ကိုယ်တိုင်လည်းဒီကနားထောင်နေမိတ်ဆွေတွေလည်းစဉ်းစားကြည့်ပါ။ကိုယ်တိုင်လည်းသူ့ကိုဒီလိုမျိုးစကားတွေပြောဖို့လိုနေသေးလဲ။ကိုယ်တိုင်ရောဒါကိုပြောဖို့ဝင်လင်းနေသလားပြောဖို့ခက်ခဲနေသလားဆိုတာတကယ်လို့ခက်ခဲနေရဆိုရင်တော့ကိုယ့်ရဲ့ low pocket back ဒါမှမဟုတ်ကိုယ့်ရဲ့မိသားစုနဲ့အယုံညင်မိသားစုတွေကလူတစ်ယောက်နဲ့အယုံညင် role play ပေါ့နော် role play ဆိုတာဟန်ဆောင်ပြီးတော့ပြောကြည့်ပါပြောကြည့်လိုက်တဲ့အခါမှာတကယ်လူနဲ့ပြောရတဲ့အခါမှာကိုယ့်အတွက်ပို့ပြီးတော့ recruit သွားမှာပါအဲ့တော့ဒါက5 essential management skills အရန်ကိုအရေးကြီးတယ်အရေးချင်း5ခုပါအဲ့တော့ဒါဒီ article လေးကတော့အဓိကဘယ်သူအတွက်ရည်ရွယ်ထားရလဲဆိုလို့ရှိရင်တော့first time manager တွေဒါမှမဟုတ်ပထမအဆုံးအခုမှ management position ရောက်တဲ့လူတွေအတွက်ရည်ရွယ်ထားတာပါဒါပေမဲ့ဒီ၅ခုစလုံးကအခုမှပဲ manager ဖြစ်ရင်ပဲဖြစ် manager တွေအကြာကြီးဖြစ်ခဲ့ပြီးရင်ပဲဖြစ်အားလုံးအတွက်လိုအပ်တဲ့အရေးချင်း၅ခုပါအဲ့တော့ပြန်ပြောမယ်ဆိုရင်ပထမဆုံးတစ်ခုက delegating ဖြစ်သူများကိုတာဝန်ကိုမျှဝေခွဲပေးတတ်ရမယ်ဒုတိယတစ်ခုကကျတော့ getting support from above ကိုယ့်ရဲ့အပေါ်လူကြီးအထက်လူကြီးရှိရလဲကိုကအကူအညီတောင်းတရမယ်နောက်တတိယတစ်ခုကကျတော့ projecting confidence ဆိုတာကိုယုံကြည်မှုရှိတယ်ဆိုတဲ့ဟာဒါမှမဟုတ်ကိုယ့်ရဲ့ကိုယ်မှာယုံကြည်မှုရှိတယ်ဆိုတဲ့ဟာဒါမှမဟုတ်ကိုယ်စိတ်အေးထားတတ်တဲ့ဆိုတဲ့ဟာလည်းအားလုံးကိုပြသနိုင်ရမယ် number 4ကျတော့ focusing on big picture ဆိုတာကျွန်တော်တို့အားလုံးကတစ်ခုနဲ့တစ်ခုခြုံငုံပြီးတော့အပေါ်စီကနေကြည့်တတ်ပြီးတော့တစ်ခုနဲ့တစ်ခုဘယ်လိုမျိုးချိတ်ဆက်နေလဲဘယ်လိုမျိုးတစ်ခုနဲ့တစ်ခုကတစ်ခုပေါ်တစ်ခုညီကိုနေလဲဆိုတော့နားလဲရမယ်နောက်ဆုံးတစ်ခုကတော့ဘာလဲလုပ်တတ်အောင်မလဲဆိုလို့ရှိရင်သူများကိုလည်း feedback ပေးတတ်ရပါတယ်အဲ့တော့ဒီ၅ခုကိုကျွမ်းကျင်သွားပြီဒီ၅ခုကိုစပြီးတော့ practice လုပ်နေပြီဆိုလို့ရှိရင်ဒီ manager က
manager ကောင်းတယောက်မှာရှိတဲ့ရည်ချင်းတွေစပြီးပြည့်စုံလာပြီလို့ကျွန်တော်တို့ပြောလို့ရပါတယ်အဲ့တော့ဒီမှာဒီ slide လေးမှာရေးထားလို့ပဲဒီရည်ချင်းတွေက rookie manager တွေအတွက်မဟုတ်ပါဘူးအားလုံး manager တွေအတွက်လိုအပ်တဲ့အရေးချင်းပါအဲ့တော့ကျွန်တော်တို့အခုလိုမျိုးဒီ Franklin Covey ရဲ့ဒီ 30-day leadership program လေးကိုအားလုံးဝိုင်းပြီးတော့ကူညီပေးတဲ့အတွက်အားလုံးဝိုင်းပြီးတော့ဒီအလှငွေအနေနဲ့လည်းထည့်ပြီးတော့ဒီ program လေးကိုပါဝင်ပေးတဲ့အတွက်ကြောင့်မလို့ကျေးဇူးအများကြီးလည်းတင်ပါတယ်ကျွန်တော်တို့အကြောင်းပို့ပြီးတော့သိချင်တဲ့ဆိုရင်တော့ www.thebrainportal.com ဆိုတဲ့နေရာမှာလည်းဝင်ကြည့်လို့ရသလို Franklin Covey မြန်မာဆိုတဲ့ web Facebook page မှာလည်းဝင်ကြည့်လို့ရပါတယ်ကျွန်တော်တို့ကတော့ management နဲ့ပတ်သက်တဲ့ program တွေ leadership နဲ့ပတ်သက်တဲ့ program တွေ organization တစ်ခုရဲ့ culture ကိုပြောင်းလဲတဲ့ program တွေပြီးကြတော့ education နဲ့ပတ်သက်တဲ့ program တွေဆိုလို့ရှိရင်ကျွန်တော်တို့မြန်မာပြည်မှာအများကြီးကျွန်တော်တို့ဥဆောင်ပြီးတော့လုပ်ပေးနေပါတယ်ကျွန်တော်တို့ရဲ့လူတယောက်ချင်းစီရဲ့ potential တွေလူတယောက်ချင်းစီရဲ့အရေးချင်းတွေဖော်ထွက်အောင်လုပ်ပေးတဲ့ program တွေအများကြီးလဲကျွန်တော်တို့အနေနဲ့ကိုမြန်မာပြည်မှာကုမ္ပဏီပေါင်းများစွာနဲ့ကျွန်တော်တို့ဆောင်ရွက်ပေးနေတာနှစ်နှစ်ခွဲလောက်ရှိနေပါပြီအဲဒါကြောင့်မလို့ဒီမိတ်ဆွေတွေကိုယ့်ရဲ့အဖွဲ့အစည်းတစ်ခုမှာလိုအပ်ချက်တွေရှိလို့ရှိရင်လည်းကျွန်တော်တို့အချိန်မြင့်ဆက်သွယ်လို့ရပါတယ်လို့ပြောရင်းနဲ့ကျေးဇူးအများကြီးတင်ပါတယ်